အားလုံးပဲမင်္ဂလာပါအဲ့တော့ကျမတို့ data representation နဲ့ character ရဲ့အကြောင်းပြောနေတာပေါ့နော် character ရဲ့အကြောင်းမှာ ASCII အကြောင်းပေါ့ပြောနေတဲ့ဥစ္စာလေးကျမတို့ဆက်ပြီးသွားလိုက်ကြရအောင်ပါအဲ့တော့ကျမတို့ ASCII code ပေါ့ ASCII code ဒီစုစုပေါင်း10 bit သုံးပါတယ်အဲ့ဒီ10 bit မှာ9 bit က data အတွက်သုံးပြီးတော့မှကျန်တဲ့1 bit ကတော့ error စစ်ဖို့ရအတွက်သုံးပါတယ်ဒါကြောင့်9 bit ဆိုတဲ့အတွက်2 9ထက်128လုံးပဲရတယ်128လုံးပဲရတာဖြစ်တဲ့အတွက်အင်္ဂလိပ်စာတို့ဘာလို့နဲ့တင်ပြည့်သွားတယ်ဒါကြောင့်မလို့သူကဒီမှာပြောသွားတယ်ဒီမှာဘာပြောသွားလဲဆိုတော့ does not have any definition concerning Japanese character ဘာပေါ့ Japanese character တွေဖြစ်တဲ့ kanji တို့เนาะအဲ့ဒါတွေအတွက်သူ့မှာသတ်မှတ်ထားတာမရှိဘူးဘာလို့ဆိုတော့ခုနကပြောတဲ့ဒီစကားလုံးတွေနဲ့တင်ပြည့်သွားတာပေါ့เนาะပြည့်သွားတာတခြားဘာသာစကားတွေက ASCII ကိုသုံးပြီးသတ်မှတ်မဲဆိုရင်တောင်မှကုတ်တွေကတူးကုန်တာနော်ကုတ်တွေကတူးကုန်တာဘာလို့ဆိုတော့128လုံးဆိုတော့တခြားဘာသာစကားတွေမရဘူးဒါကြောင့်မလို့အဲ့ပြဿနာလေးရှိတယ်ပေါ့အဲ့ဒါပြီးသွားလို့ရှိရင်နောက်တစ်ခုကတော့ ISO ကုတ်ကလည်း7 bit ပဲနော်သူကဘာလဲဆိုရင် International Organization for Standardization ဆိုရက်အဖွဲ့အစည်းကနေလောက်တာပေါ့ထားပါတော့ဒါကတော့ theory အဓိကသိစေချင်တာကသူကလည်းဘယ်နှ bit ပဲသုံးလဲဆိုတော့9 bit ပဲသုံးတာ9 bit ပဲအဲ့တော့ the character code found the basic character code used in different country all over the world သူတော့ဟိုပေါ့အနှံ့ပြားကသုံးကြတယ်ပေါ့9 bit ဆိုတော့သူကလည်းဘလောက်မှရမှာမဟုတ်ဘူးเนาะဘလောက်မှရမှာမဟုတ်ဘူး128လုံးလောက်ပဲရမှာဆိုတော့ဘာသာစကားပေါင်းစုံတွေမတူညီတဲ့ကုတ်တွေသတ်မှတ်ဖို့ဆိုသူကလည်းအဆင်မပြေသေးဘူးအဲ့တော့နံပါတ်3အနေနဲ့ပေါ်လာတာကတော့ဘာလဲဆို JISC เนาะအဲ့တော့သူကတော့ဒီကောင်ကပေါ့ Japanese Industrial Standard Committee ပေါ့เนาะအဲ့ဒီကနေပြီးတော့သတ်မှတ်ခဲ့တာအဲ့ဒီမှာသူကပုံစံကဘယ်နှမျိုးရှိလဲဆိုတော့ပုံစံက3မျိုးရှိတယ်เนาะပထမတစ်မျိုးကကြတော့ character code ကဒီမှာလေးသူစီမှာဆိုရင်ဒီဂျပန်စာတွေတဲอ่ะပေါ့เนาะခတာခဏ character တွေက hard word ပေါ့တဝက်เนาะတဝက်ကို represent လုပ်တယ်တဲ့ဥမာအနေနဲ့ဆိုလို့ရှိရင်ဒီမှာသူဆက်ပြောထားတယ်အဲ့တော့သူ့ရဲ့ဒီမှာ figure number လေးပြထားတယ်ကုတ်တွေကိုသူ့ရဲ့စာတွေကိုဘယ်လိုမျိုးကိုစားပြုလဲဆိုတာအောက်မှာပြထားတယ်ဇာတ်လေးအဲ့ဒီဇာတ်လေးကိုကြည့်တော့မယ်ဆိုပထမဦးဆုံးတော့တဲ့table တွေကနေပြီးတော့မှ for the character to be represented with the code တဲ့เนาะအဲ့တော့ဘာဖြစ်မလဲဆိုတဲ့အခါကျ character တွေကနေပြီးတော့မှဒီ table တွေကနေပြီးတော့မှကိုရှာခြင်းတဲ့ character လေးတွေ represent လုပ်တဲ့ code ကိုရှာပါတဲ့ရှာပြီးပြီဆိုတာနဲ့ဘာလုပ်မလဲဆိုတော့ arrange column စီမယ်အဲ့မှာ higher 4 bit เนาะ column က higher 4 bit ဖြစ်ပြီး row က lower 4 bit ဆိုတော့အဲ့တော့ column အတွက်ကเนาะရှေ့4 bit ပေါ့เนาะ row အတွက်ကနောက်4 bit ဆိုတော့စုစုပေါင်း8 bit သုံးတာပေါ့1 byte မှာ8 bit သူက1 byte အတိအကျသုံးတဲ့သဘောပေါ့เนาะအဲ့တော့ကြည့်အောင်အဲ့တော့ तू ကဒီမှာဆိုကြပါစို့တဲ့ example အနေနဲ့ဆိုရင် JIS ကို character code ပြောင်းမယ် character code ပြောင်းမယ်ဆိုရင် J ဆိုလို့ရှိရင်ကျမတို့ J ကိုလိုက်ရှာပါဒီထက်ကနေပြီးတော့ J ကိုလိုက်ရှာပါ J ကိုလိုက်ရှာရင်ဒီမှာတွေ့တယ် J ကိုဒီမှာတွေ့တယ်အဲ့တော့ J ကိုဒီမှာတွေ့တဲ့အခါကျတော့ J တီးတဲ့เนาะ4 column 10 row မှာတွေ့တယ်တဲ့အဲ့တော့ဒီမှာလေ J J เนาะ J ဒီမှာတွေ့တယ်အဲ့တော့ J ဆိုတဲ့အခါကျဒီမှာ10 row လေ row 10เนาะ row 10အဲ့တော့ J เนาะအပေါ်ကြည့်လိုက်တဲ့အခါကျဒီမှာ column number 4အဲ့တော့ column က तू ကပြောထားတာက column က higher bit လို့ပြောတဲ့အတွက်0100ဒီ share higher 4 bitเนาะ J နဲ့တန်းတန်းမှာရှိတဲ့1010ဒီ row ဖြစ်တဲ့အတွက် lower 4 bitအဲ့တော့စုစုပေါင်း तू ကဘယ်နှ bit ကိုသုံးသွားလဲဆို8 bit ကိုသုံးသွားတယ်အဲ့တော့အဲ့ဒီကောင်ကို hexadecimal နဲ့ပြမယ်ဆိုရင်တော့1 2 4ဆိုတော့ binary လေးလုံးဒီ hexadecimal တစ်လုံးเนาะအဲ့တော့ဟွာပေါ့လေကျမတို့ကကွန်ပျူတာက01နဲ့သိမ်းတာမှတ်ပေးမယ်လို့01နဲ့ပြောရဲဆိုကျမတို့က0တွေ1တွေလူတွေကအများကြီးမမှတ်နိုင်ဘူးအဲ့တော့ဘာနဲ့ပဲမှတ်လဲ hexadecimal နဲ့မှတ်တယ်အဲ့တော့ဒီမှာဆိုရင်0 0 1 0ဆိုတော့1 2 4ဆိုတော့4ဒီကောင်က1 2 4 8ဆိုတော့8နဲ့2နေရာမှာ8နဲ့2နေရာမှာ1ဖြစ်နေတော့ပေါင်းလိုက်တော့10ဆိုတော့ A ဒါ hexadecimal ကုတ်နဲ့ပြတာပေါ့နော်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ဟိုဒီ binary ကနေ hexadecimal ပြောင်းတာကတော့ရှေ့ video lecture မှာပြောခဲ့ပြီးသားเนาะမရရင်ပြန်ကြည့်ပါအဲ့တော့ I ကိုလိုက်ရှာကြည့်အောင် I ဒီမှာတွေ့ပြီ I เนาะ I အတွက်ဆိုလို့ရှိရင် column က1001အဲ့တော့ဒီကောင်ရှေ့4 bit ပြီးသွားလို့ရှိရင်ဒီကောင်က0100ကနောက်4 bit ဒါပါပဲ I เนาะခဏလေးကျွန်မအကြည့်မှားလား I က1001အော်1001ဟုတ်တယ်1001က row လေ row ဆိုတော့နောက်4 bit เนาะနောက်4 bit နောက်တစ်ခုကじゃ I ကဒီမှာရှိတာဆိုတော့ဒီကောင် column เนาะခုနမပြောလိုက်တယ်တင်တယ် column က0100เนาะအဲ့တော့ column ကရှေ့က row ကနောက်ကအဲ့တော့ဒီကောင်ဆိုလို့ရှိရင်1 2 4ဆိုတော့4ဒီကောင်က1ရဲ့2ရဲ့4ရဲ့8ရဲ့ဆိုတော့8နဲ့1တဲ့နေရာမှာ1ဖြစ်နေတော့ပေါင်းလိုက်တော့9ဒါက hexadecimal နဲ့ပြတာပေါ့เนาะ
အဲ့တော့ပြောချင်တာကဒီကောင်ဆိုရင်ဘယ်နှ bit 3လာလဲဆိုရင်8 bit 3လာတယ်8 bit 8 bit ဆိုတော့ကျမတို့ဘယ်လောက်အတွဲရမလဲဆိုတော့8 bit ဆိုတော့28တက်ဆိုတော့256လုံးထိရမှာပေါ့နော်အဲ့တော့သူကတော့ဘယ်ရလဲဆိုရင်ဂျပန်အဖွဲ့အစည်းကနေပြီးတော့เนาะ Japanese Industrial Standard ဆိုပြီးတော့အဲ့ဒီကနေပြီးတော့မှသူကသတ်မှတ်ခဲ့တာပေါ့เนาะအဲ့ဒါကြောင့်မလို့သူကဒီမှာ GIS 7 bit code 8 bit code เนาะ8 bit သုံးတယ်ပေါ့8 bit 8 bit အဲ့တော့ပထမဦးဆုံးတော့ကျမတို့ကအဲ့စာလေးကိုလိုက်ရှာပြီးရင် column ကိုရှေ့ရရေး row ကိုနောက်ကရေးဒီဇာတ်လေးကြည့်ရေးရတာပေါ့လေเนาะအဲ့တော့ဒါ8 bit code row ရှစ်လုံး column ရှစ်လုံးเนาะနောက်ထပ်တစ်ခုကတော့ဒါကတော့သူ့ရဲ့ကုတ်နာမည်လေးတွေပေါ့เนาะကုတ်နာမည်လေးတွေနောက်ထပ်တစ်ခုကတော့ GIS เนาะခန်းကြီးကုတ်အဲ့တော့ခန်းကြီးကုတ်မှာဆိုလို့ရှိရင်တဲ့သူကဒီမှာပါလဲဆိုတော့သူကဒီမှာဆိုလို့ရှိရင်သူကဒီဟီရာဂနာနဲ့ခန်းကြီးနဲ့အဲ့ဒီဟာကိုဘယ်နှဘိုင်းနဲ့ပြလဲဆိုတော့2 byte 1 byte မှာ8 bit ဆိုတော့ကျမတို့2 byte ဆိုတော့စုစုပေါင်းဘယ်နှ bit တောင်သုံးတော့16 bit 16 bit ဆိုတော့ဘယ်လောက်တောင်ရမလဲဆိုတော့26ထက်26ထက်ဆိုရင်စလုံးရေအတွက်အများကြီးရတယ်20တက်ကတည်းက1024လေ26ထက်ဆိုတော့အများကြီးရမှာပေါ့ကျမတို့ဒီမှာကြည့်မယ်ဆိုရင်နှစ်เนาะsorry အဲ့တော့ကျမတို့ဒီမှာကြည့်မယ်ဆိုလို့ရှိရင်เนาะအဲ့တော့နှစ်ကိုထပ်ကိန်းတင်မှာပေါ့เนาะနှစ်ကိုထပ်ကိန်းတင်မှာဘယ်နှထက်တင်မှာလဲဆိုရင်16ထက်အဲ့တော့ကျမတို့နှစ်ကိုထပ်ကိန်းတင်မယ်เนาะအဲ့တော့ဘယ်နှထက်တင်မှာလဲဆိုရင်16ထက်နှစ်ကို16ထက်တင်မယ်ဆိုဒီမှာအလုံးရေအတွက်65536เนาะ6000ခွဲကျော်ထိရတယ်ပေါ့เนาะအဲ့တော့ तू ကဒါဆိုရင်ဟီရာဂနာတွေခန်းကြီး character တွေကို तू ပြပေးလို့ရတယ်နောက်တစ်ခုကတော့ shift GIS code तू ကလည်းဘယ်လောက်သုံးတာပဲဆိုတော့ तू ကတော့ဟို1 byte character 8 bit နဲ့အပေါ်မှာပြောထားတဲ့ဒီ2 byte ပေါ့เนาะအဲ့နှစ်ခုကိုရောပလိုက်တာတဲ့เนาะအဲ့ဒါဆိုလို့ရှိရင်ဟိုကျမတို့အခုသဘောပေါက်လာတာကကျမတို့က character လေးတွေကို represent လုပ်ဖို့ရအတွက် bit လေးတွေကိုသုံးတယ်အဲ့တော့ bit ရေအတွက်နည်းလေ represent လုပ်နိုင်တဲ့ character ကနည်းလေအဲ့ဒါကို character အများကြီး represent လုပ်ချင်တယ်ဆိုကုတ်တွေကရောကုန်တော့မှာဒါကြောင့်မလို့နောက်ပိုင်းပေါ်တဲ့ဟာတွေကတဖြည်းဖြည်းနဲ့ဗာများလာလဲဆို bit တွေကများလာတယ်เนาะအဲ့တော့ဒီ3ခုကတော့ဒီ GIS ကနေထုတ်တဲ့3ခုပေါ့เนาะနောက်တစ်ခုကတော့ EPC DIC Extended Binary Coded Decimal Interchange Code ပေါ့เนาะ EPC DIC तू ကဘယ်နှ bit လဲဆိုရင် तू က8 bit ပဲဘယ်သူကထုတ်တာလဲဆို IBM เนาะ IBM ကနေထုတ်တယ်เนาะအဲ့တော့သူ့မှာဆိုလို့ရှိရင်အဲ့တော့ तू ကဘယ်နှ bit ပဲသုံးတာလဲဆိုတော့ဒီသူ့ရဲ့ set တွေမှာသုံးဖို့ပေါ့เนาะ IBM ကထုတ်တဲ့ own computer တွေမှာသုံးဖို့ရအတွက် तू ကလုပ်ခဲ့တာပေါ့เนาะအဲ့တော့ तू ကလည်း8 bit ဆိုတော့28ထက်ဆိုတော့ကျမတို့ဘယ်လောက်ပဲရမှာလဲဆိုတော့256လုံးပဲရမှာ तू ကလည်းနည်းတယ်ပေါ့เนาะအဲ့တော့နောက်ဆုံးတော့ဘာပေါ်လာလဲဆို Unicode အဲ့တော့ဒီကနေ့မှာဆိုရင်သုံးကြတာ Unicode နဲ့ကျွန်တော်တို့ပြောကြတာပေါ့เนาะအဲ့တော့ Unicode ကိုဘာကြောင့်သုံးတာလဲဆို Unicode ဒီဘယ်လောက် byte ရလဲဆို2 byte 1 byte မှာ8 bit 2 byte မှာဆိုရင်60 bit ဆိုတော့26တဲ့ခုနပြောတဲ့65536 6000ကျော်ဆိုတော့ဘာသာစကားတော်တော်များများအတွက်ရသွားတယ်အဲ့ဒီ Unicode မှာကကျွန်တော်တို့အင်္ဂလိပ်အခရာတွေအတွက်သတ်မှတ်ခဲ့တဲ့တန်ဖိုးတွေအတူတူပဲASCII နဲ့ Unicode နဲ့ ASCII မှာ AG တန်ဖိုး65ဆို Unicode မှာလည်း AG တန်ဖိုး65ကျန်တဲ့ဟာတွေကပဲပြောင်းသွားတာပေါ့A to Z တွေအတူတူပဲ A သေးတန်ဖိုး60ခွန်ဆိုရင်ဒီ Unicode မှာလည်း A သေးတန်ဖိုး60ခွန်ပေါ့ဒီလိုပုံစံမျိုးဖြစ်သွားတာပေါ့နော်ဒါကြောင့်မလို့ तू ကဘာဖြစ်လာလဲဆိုတော့ support character or separate country country တွေတော်တော်များများကို support လုပ်သွားတယ်ဘာလို့ဆိုတော့ तू မှာ65536ဆိုတဲ့ character 6000ခွဲကျော်ကြီးတောင်ရမှာဆိုတော့အင်္ဂလိပ်စာလည်းရတယ်ဂျပန်စာလည်းရတယ်မြန်မာစာလည်းရတယ်ကိုရီးယားစာလည်းရထိုင်းရဒါကြောင့်မလို့ country တော်တော်များများက character တွေကိုကုစားပြုနိုင်တယ်တဲ့အဲ့ထက်မှာ alphabet တွေပါမယ်ခန်းကြီးတွေပါမယ် hiragana katakana ဒါတွေအကုန်လုံး represent လုပ်လို့ရတယ်တခြားဘာသာစကား Arabic letter တွေရောမြန်မာစာတွေရောရသွားတာပေါ့လေနော်အဲ့တော့သူ့မှာဆိုလို့ရှိရင်တော့ international standard ဖြစ်သွားတာနော်ကျမတို့ဒီဟိုမှာ ASCII မှာတော့ကျတော့စလုံးရည်အတွက်ကနည်းတော့တခြားဘာသာစကားတွေကို represent လုပ်ချင်တယ်ဆိုရင်ကုတ်တွေတူးကုန်တာအဲ့ဒီကုတ်တွေတူတဲ့အခါမှာကျမတို့စက်တွေထုတ်တဲ့ကုမ္ပဏီတွေဖြစ်တဲ့ Apple ဆို Apple ကလည်းသူကြိုက်တယ်လို့တွေသတ်မှတ်ပြစ်တာနော်တခြားကုမ္ပဏီတွေကလည်းသူကြိုက်တယ်လို့တွေသတ်မှတ်ပြစ်တာဆိုတော့တစ်ခုနဲ့တစ်ခုနဲ့ကမတူတော့ဘူး standard မရှိတော့ဘူးပေါ့ Unicode ကျတော့မဟုတ်ဘူးအဲ့လို standard ဖြစ်အောင်လို့ဆိုပြီးတော့သူလုပ်လိုက်တာပေါ့နော်အဲ့တော့သူ့မှာကတော့2မျိုးလာတယ် UCS2 နဲ့ UCS4 နဲ့2 byte သုံးတာနဲ့4 byte သုံးတာနဲ့အဲ့တော့2 byte သုံးနေဆိုရင်တောင်မှ16 bit ဆိုတော့6000ခွဲကျော်ရနေပြီเนาะဒါကြောင့်မလို့ဒီကနေ့ Unicode ကိုသုံးကြတာပေါ့เนาะနောက်တစ်ခုကတော့ EUC Extended Unix Code ပေါ့เนาะသူကတော့ဗာလဲဆိုရင်ကျမတို့ operating system ဒီမှာဆိုရင် Microsoft ကထုတ်တဲ့ Windows operating system တို့ Apple ကထုတ်တဲ့ iOS တို့เนาะဒါ operating system ဆိုတာဗာလဲဆိုဆက်ဖွင့်ချင်းတက်လာတာဘာလို့ဆက်ဖွင့်ချင်းတက်လာလဲဆိုတော့ကျမတို့နောက်ပိုင်းလုပ်တဲ့အလုပ်တွေကို तू ကစီမံခန့်ခွဲပေးရတာเนาะ तू ကစီမံခန့်ခွဲပေးရတာဖြစ်တဲ့အတွက်အဲ့လိုတက်လာတာပေါ့เนาะအဲ့တော့ operating system ထုတ်တဲ့အထက်မှာ
ဘာ operating system ရှိလဲဆိုတော့ Unix ဆိုတဲ့ operating system ရှိတယ်ပေါ့နော်အဲ့ဒီ operating system သုံးဖို့ရအတွက်ဒီမှာကဒီ corporation ကနေထုတ်တာပေါ့နော်အဲ့တော့ तू ကတော့ benefit 3 byte 3လဲဆိုလို့ရှိရင် तू က alpha numeric character တွေဆိုလို့ရှိရင်တော့ तू က1 byte ကိုသုံးတယ် alpha numeric alphabet နဲ့ numeric ပေါ့ A to Z တို့0 to 9တို့အဲ့ဒါတွေအတွက်ဆိုလို့ရှိရင် तू က1 byte ပဲသုံးတယ်ဒါမှမဟုတ်ခန်းကြီးတို့เนาะအဲ့ဒီဟာတွေ represent လုပ်ဖို့ရတော့က2 byte သုံးတာဘာလို့2 byte သုံးတာလဲဆိုရင်ခန်းကြီး character ကုတ်မှာဆိုလို့ရှိရင်တဲ့ hexadecimal number 80ထပ်ထည့်လိုက်တယ်ဆိုသူ့ရဲ့တန်ဖိုးကများသွားပြီများသွားတဲ့အတွက်ကြောင့်မလို့သူဒီဘာသုံးလဲဆိုတော့ဒီ GIS ခန်းကြီးကုတ်ကိုမှ80လေးထပ်ပေါင်းလိုက်တာပဲပြောချင်တာက तू က GIS ပေါ်မှာအခြေခံပြီးတော့ထပ်ပေါင်းလိုက်တာအဲ့တော့ရှေ့ပိုင်းကဘယ်သူကယူလိုက်လဲဆိုတော့ရှေ့ပိုင်းက alphanumeric တွေကယူလိုက်တော့1 byte နဲ့ရတယ် alphanumeric တွေကအဲ့တော့နောက်ပိုင်းနေမှာဘယ်သူတွေပါသွားလဲဆိုတော့ခုနကပြောတဲ့ခန်းကြီးတို့ဘာတို့ကပါသွားတယ် GIS ကသတ်မှတ်ခဲ့တဲ့ကုတ်တွေပေါ်မှာပဲကျွန်မရှေ့မှာပြောသလိုပေါ့ ASCII မှာ A တန်ဖိုး65ဆို Unicode မှာလည်း A ကြီးတန်ဖိုးက65ပဲယူသုံးလိုက်တာဒီမှာလည်းအဲ့တိုင်းပဲ GIS ကသတ်မှတ်ခဲ့တဲ့ခန်းကြီးကုတ်ကိုတဲ့ hexadecimal 80ပေါင်းပြီးတော့သတ်မှတ်လိုက်တာပဲတဲ့အဲ့တော့ तू က GIS ကသတ်မှတ်ခဲ့တဲ့ခန်းကြီးကုတ်တွေကို hexadecimal number 80ထပ်ပေါင်းလိုက်တယ်တဲ့ဒါကြောင့်မလို့ तू က most significant bit ဆိုတာ most significant bit ဆိုတာဘာပြောရလဲဆိုတော့ကျမတို့ဥမာထားပါတော့ကိုယ်စီမှာလည်းငွေသိန်းကန်းရှိတယ်တခြားလူစီမှာလည်းငွေသိန်းကန်းရှိတယ်အဲ့တော့အဲ့နှစ်ခုကိုနှိုင်းရှင်မယ်ဘယ်သူပုံများလဲလို့နှိုင်းရှင်မယ်ဆိုကျမတို့ဘယ်သူမှခုကနန်းကနေစမတိုက်ဘူးနောက်ရှေ့ဆုံးသိန်းကန်းကနေစတိုက်တယ်ဘာလို့ဆိုသိန်းကန်းကွာရင်နောက်ပိုင်းဟာတွေကြည့်စရာမလိုတော့ဘူးအဲ့တော့ရှေ့ဆုံးက bit ဒီ most significant bit ပေါ့နော်အဲ့ဒီ most significant bit ကတန်ဖိုးများတဲ့အတွက်သူကဘယ်လောက်ဖြစ်သွားမှာလဲဆိုတော့1ဖြစ်သွားမယ်တဲ့အဲ့တော့ပြောချင်တာကတော့ extended unit code ကတော့ဒီ unit operating system တွေမှာသုံးတယ် alphanumeric data ဆို1 byte ကိုသုံးတယ်ခန်းကြီးတို့ဘာတို့အတွက်ဆိုလို့ရှိရင် तू က2 byte ကိုသုံးတယ်ခန်းကြီးတို့ဘာတို့ तू က तू သတ်မှတ်ချင်တာသတ်မှတ်တာမဟုတ်ဘူး GIS ရဲ့ခန်းကြီးကုတ်ကိုမှ hexadecimal 80ထပ်ပေါင်းလိုက်တာပါပဲတဲ့အဲ့ဒါဆိုဒါလေးရလိုက်မယ်နဲ့တူပါတယ်အဲ့တော့ဒီကနေ့ပြောခဲ့တာကတော့ဘာလဲဆိုရင် character representation character တွေကိုကွန်ပျူတာထဲမှာဘယ်လို represent လုပ်တယ်လဲเนาะအဲ့တော့ character represent လုပ်တဲ့နည်းလမ်းလေးတွေကိုပြောခဲ့တာဖြစ်ပါတယ်အဲ့တော့နောက် video lecture ကြမှာပဲကျွန်တော်တို့ဘာအကြောင်းပြောမလဲဆိုတော့ numeric data မှာဆိုလို့ရှိရင် decimal ရှိတယ်เนาะ binary ရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင် decimal ရှိတယ် binary ရှိတယ် numeric မှာဆိုရင်တော့ decimal မှာဆိုရင် zone ရယ် pack ရယ်ရှိမယ် binary represent လုပ်တဲ့အခါမှာ fixed point number နဲ့ floating point number ဆိုပြီးတော့ရှိတယ်เนาะအဲ့ဒီ numeric data တွေကို represent လုပ်တာကတော့နောက် video lecture မှာပဲဆက်ပြောပါမယ်ကျေးဇူးတင်ပါတယ်